သက်ကြီးအားလုံးပဲမင်္ဂလာပါဒီညတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကိုကြေညာပါတော့မယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အလဲပိုင်းတိုင်းမှုဗိုလ်ချုပ်ကြည်ခိုင်စစ်အရာရှိနှင့်ဗိုလ်ချုပ်ဟောင်းတချို့စစ်တပ်ကိုပုံကန်ရန်ကြံစီမှုဖြင့်ဖမ်းဆီးခံရဟုဆိုအကြမ်းဖက်စစ်တပ်ခေါင်းဆောင်မင်းအောင်လှိုင်ကအလဲပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ကြည်ခိုင်နှင့်စစ်အရာရှိများဗိုလ်ချုပ်ဟောင်းတချို့ကိုစစ်တပ်အပေါ်ပုံကန်ရန်ကြံစီမှုနှင့်ဖမ်းဆီးထားကြောင်းတပ်သတင်းရင်းမြစ်များကိုကိုးကား၍ CDN ဗိုလ်ကြီးစင်ရော်ကရန်ကုန်ခေတ်သတင်းဌာနသို့ပြောကြားသည်ဖန်စီခံထားရသူများတွင်ဗိုလ်ချုပ်ကြည်ခိုင်အပြင်တိုင်းဦးစည်းဗိုလ်မှူးကြီးဗိုလ်ချုပ်ကြည်ခိုင်ကိုရေးအရာရှိနှင့်အခြားအငြင်းစားဗိုလ်ချုပ်တချို့လည်းဖန်စီစစ်ဆေးခံနေရကြောင်းသိရှိရသည်ပြုတ်တယ်ဆိုတာထက်အခုလက်ရှိကတော့ဖန်စီပြီးတော့စစ်ဆေးနေတယ်တေချာပေါက်ကလည်းပြုတ်မှာပဲသူတယောက်ထဲလားတော့မဟုတ်ဘူးသူနဲ့အတူတိုင်းဦးစည်းဗိုလ်မှူးကြီးတိုင်းကနေနောက်သူ PSO ရဲ့တခြားအရာရှိကြီးတွေလည်းပါတယ်လို့ပြောလို့ရတယ်ဒါပေမဲ့ဒူတိုင်းမှူးကတော့မပါသွားဘူးပြီးရင်သူနဲ့တွေ့ဆုံတဲ့အငိမ့်စားယူပြီးဗိုလ်ချုပ်ကြီးတွေပါတယ်ဘသူပဲဟွာတော့မသိရသေးဘူးဟု CDN ဗိုလ်ကြီးစင်ရော်ကရန်ကုန်ခေတ်တည်တင်းဌာနသို့ပြောကြဝင်းနေမိတာယုံဆရာတော်ကြီးကိုအလဲပိုင်းတိုင်းစစ်ဌာနချုပ်နယ်မြေတွင်တိုက်ခိုက်ခံရမှုတိုင်းစစ်ဌာနချုပ်နယ်မြေထဲတွင်ရှိကမန္တလေးနန်းတွင်နှင့်မဝေးလာသည့်မတရားမှလေချောင်းရန်ကာကွယ်ရေးတပ်လည်းတိုက်ခိုက်သိမ်းပိုက်ခြင်းခံထားရသည့်ဖြစ်စဉ်များအပြင်ဗိုလ်ချုပ်ကြည်ခိုင်ကမင်းအောင်လိုင်ကိုဖြုတ်ချရန်အတွက်အငိမ့်စားဗိုလ်ချုပ်ဟောင်းအချို့နှင့်သူအယုံကြည်ရဆုံးအရာရှိကြီးများကိုခေါ်ယူ၍နန်းတွင်ထဲတွင်တွေ့ဆုံဆွေးနွေးခဲ့ကြောင်းနေပြည်တော်တွင်အာဏာသိမ်းရန်လှုပ်ဝက်အစည်းအဝေးလှုပ်ဆောင်မှုများလည်းရှိခဲ့ကြောင်း CDN ဗိုလ်ကြီးစင်ရော်ကပြောဆိုစစ်ကောင်းဆောင်ကစစ်တိုင်းမှုများကိုယုံကြည်မှုမရှိ၍တိုင်းစစ်ဦးချုပ်တိုင်းကနယ်များနေရာတွင်ဤလူများခံထားပြီးတိုင်းမှုများကိုထောက်ထောက်ကြည့်နေခဲ့ကြောင်းထို့ကြောင့်ဗိုလ်ချုပ်ကြည်ခိုင်၏အစည်းအဝေးအပြီးတွင်နေပြည်တော်ရှိမင်းအောင်နိုင်၏ခပိုက်ဆောင်တပ်ကလာရောက်ဖမ်းဆီးခေါ်ဆောင်သွားခြင်းဖြစ်ကြောင်းသိရှိရသည်။ဖားကန့်ဆိုင်တောင်ရဲစခန်းတွင်အစည်းအဝေးလုပ်နေစဉ်ဒရုန်းဖြင့်ပုံကျဲမှုလူရဲမှုကြီးအောင်သူရအပါအဝင်တစ်ဆက်ဦးသေဆုံးပြီးနာမည်စရင်းများရကချင်ပြည်နယ်ဖားကန့်မြို့နယ်ဆိုင်တောင်ရဲစခန်းတွင်အစည်းအဝေးလုပ်နေစဉ်ဒရုန်းဖြင့်ပုံကျဲချရာဒူရဲမှူးကြီးအောင်သူရအပါအဝင်တဆက်ဦးတေဆုံးခဲ့ကြောင်း KIA စစ်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်တမီဒီယာတို့ပြောယမန်နေ့ဇွန်လ26ရက်နေ့တွင်ဆိုင်းနောင်ရဲစခန်း၌အကြမ်းဖက်စစ်ကောင်စီတပ်သားများအစည်းအဝေးပြုလုပ်နေစဉ် KIA ကဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရာဖားကန့်ရဲတပ်ရင်းမှူးအောင်သူရအပါအဝင်တဆက်ဦးတေဆုံးခဲ့ပြီး6ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဆိုင်တောင်ရဲစခန်းမှာသူတို့အစည်းအဝေးလုပ်နေတော့ KIA ကဒရုန်းနဲ့ဘုံးလာကျဲတဲ့ထဲမှာတေရာရဲတစ်စက်ကောင်တည်တယ်6ကောင်တန်ရာပြင်းထန်တယ်ဟု KIA စစ်ရေးသတင်းရင်းမြစ်ကပြောဆိုဒူရဲမှူးကြီးအောင်သူရဒူရဲမှူးခိုင်ဆိုးဟန်ရဲအုပ်ထွန်းခိုင်ဆိုးရဲတက်ကြကြီးတိန်ဆိုးဒူတက်ကြက်ဇော်မှုတတဟိမင်းထက်တတဖြိုးထက်အောင်တတဇော်သူညရင်ကျော်တတထွန်းထွန်းလင်းတက်ကြက်ကြီးသူညရင်မြင့်တို့ဖြစ်ကြောင်းသိရှိရသည်မြင်းချံမျိုးနယ်လေးရွာဆုံးကြီးရွာဖုန်ကြီးကျောင်းတွင်တက်ဆွဲထားသောစစ်သားများကိုဒရုန်းဖြင့်ပုံကျဲမှုဗိုလ်တဦးအပါအဝင်2ဦးမန္တလေးတိုင်းမြင်းချံမျိုးနယ်လေးရွာဆုံးကြီးရွာဖုန်ကြီးကျောင်း၌တက်ဆွဲထားသောအကြမ်းဖက်စစ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ဗိုလ်တဦးအပါအဝင်2ဦးသေဆုံးခဲ့ကြောင်းမြင်းချံခရိုင်အမှတ်8တပ်ရင်းနုရတဝင်းခန်ကိုလင်းလက်ကရန်ကုန်ခေတ်သတင်းဌာနထံသို့ပြောကြားဇွန်လ25ရက်နေ့ညနေ 3:50 မိနစ်အချိန်မြင်းချံမြို့နယ်လေးရွာစုံကြီးရွာဖုန်ကြီးကျောင်းအင်အား60ခန့်ဖြင့်တက်ဆွဲထားသောအကြမ်းဖက်စစ်သားများကိုမြင်းချံခရိုင်အမှတ်8တပ်ရင်းနော့ဒရွန်တပ်ဖွဲ့မှရှာဟျူဝေါနီးပညာ3 fixed wing drone ဖြင့်တစ်ကြိမ်60မမလက်နက်ကြီးဖြင့်နှစ်ကြိမ်တိုက်ခိုက်ခဲ့ကြောင်းသိဒရုန်းနဲ့တစ်ကြိမ်ချပြီး60မမလက်နက်ကြီးနဲ့နှစ်ကြိမ်ပဲပြစ်ခတ်ခဲ့တာလက်နက်ငယ်နဲ့အပြန်လှန်ပြစ်ခတ်တာမျိုးမရှိခဲ့ဘူးသူတို့ဘက်ကလည်း40မမနဲ့တော့ပြန်ပြစ်တာရှိတယ်တေတဲ့ဘိုးကဘိုးအဆင့်လိုပဲတီးရတယ်တက်ဆွဲထားတာကကြာပါပြီအာနာသိန်းစကလေးကအဲ့ဒီဖုန်ကြီးကျောင်းမှာတက်ဆွဲထားတာဟုမြင်းချံခရိုင်အမှတ်8တက်ရင်နစ်တာဝန်ခံကိုလင်းလက်ကရန်ကုန်ခေတ်တည်တင်းဌာနထံသို့ပြောကြားသည်ထို့သို့တိုက်ခိုက်မှုအတွင်အကြမ်းဖက်စစ်ဗိုလ်တဦးနှင့်တပ်သားတဦးသေဆုံးပြီးမြင်းချံမျိုးပေါ်မှဖော်ကားနှစ်စီးဖြင့်အလောင်းများကိုလာရောက်တည်ဆောင်သွားကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးခိုင်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရသည်ကြိုက်ထုံမျိုးနယ်ရှိကျေးရွာများကိုစစ်တပ်ကလက်နက်ကြီးဖြင့်ပ
ပြစ်ခတ်မှုကလေးငယ်တအူးတေဆုံးပြီးတန်ဃာရုံးနှစ်ပါးနှင့်ပြည်သူများထိခိုက်ဒဏ်ရာရ၁၀နှစ်ချီသောပြည်သူများထွက်မွန်ပြည်နယ်စိုက်ထုံမြို့နယ်တွင်အကြမ်းဖက်စစ်တပ်ကကြေးရွာများကိုလက်နက်ကြီးဖြင့်ပြစ်ခတ်ခြင်းကြောင့်ကလေးငယ်တအူးတေဆုံးပြီးတန်ဃာရုံးနှစ်ပါးနှင့်ပြည်သူများထိခိုက်ဒဏ်ရာရပြီးတောင်းနှစ်ချီသောပြည်သူများထွက်ပြေးနေရကြောင်းညွှန်ပြောဟုကထုတ်ပြန်။ စွန်လာနေ့မွန်လွဲတုံးနာရီဝင်းကျင်ခန့်တွင်တင်စီရဲမျိုးနှင့်တဆွဲထားသောအကျန်းဖက်စစ်တပ်၏အမတ၃၁၁ရင်းစခန်းကလက်နက်ကြီးများဖြင့်ပြစ်ခတ်ခြင်းကြောင့်စိုက်ထုံမျိုးနယ်ခရွေးကျေးရွာတောင်ချောင်းဖုန်ကြီးချောင်းဝင်းအတွင်းကြားရောက်ပောက်ကွဲခဲ့ပြီးတောင်ချောင်းဖုန်ကြီးချောင်းထိုင်ဆရာတော်တပါးနှင့်ဦးစင်တပါးလက်နက်ကြီးကြီးစားထိခိုက်ဒဏ်ရာရရှိခဲ့ကအသက်85နှစ်အရွယ်ဦးစံတင်နှင့် အသက်62နှစ်အရွယ်ဒေါ်စန်းမြင့်တို့ပေါင်နှင့်ဒူးကောင်းတို့တွင်လက်နက်ကြီးစားထိမှန်ဒဏ်ရာရရှိခဲ့ကြောင်းသိရှိရခြင်းနှင့်မြို့နယ်မောခမော့ကျေးရွာအောင်နှဝင်းဖုန်ကြီးကြောင့်မောဝအနီးရှိကျေးရွာနှင့်ပြည်သူကိုအေးလွင်၏နေအိမ်အပေါ်အကျန်းဖက်စစ်တပ်ကပြစ်ခတ်သောလက်နက်ကြီးကြီးရောက်ပောက်ကွဲခဲ့ပြီးနေအိမ်ပျက်စီးခဲ့ကြောင်းသိရသည်ထို့နယ်လေးရက်နှင့်ညတနာရီ15မိနစ်ခန့်တွင် အကျန်းဖက်စစ်တပ်၏အမတ311ရင်းစခန်းကလက်နက်ကြီးနှလုံးပြစ်ခတ်ခဲ့ရာခမရ212အမတ311ရင်းစခန်း၏တမိုင်ခွဲအကွာတွင်တရှိသောဒေသအခေါ်ဝေါ်ကြောက်ဟက်ကွင်းရှိဦးစိုးမင်းအောင်ပိုင်သောခြံနှင့်အနီးကိုလက်နက်ကြီးတလုံးကြားရောက်ပောက်ကွဲခဲ့ပြီးဦးစိုးမင်းအောင်၏တမိနှင့်ဦးဖြစ်သောအသက်16နှစ်အရွယ်ရှိ မနန္နာလင်း၏ညာဘက်မျက်လုံးကြီးစားထိမှန်ပောက်ထွက်ကတေဆုံးခဲ့ပြီးအသက်12လရွယ်ရှိမရွှေစင်လေး၏ညာဘက်နားထင်နှင့်နှစ်ဘူးရိုး၌ရှက်ထိဒဏ်ရာမြရရှိခဲ့ကြောင်းသိရှိရသည်ပြီးခဲ့သောနှစ်ဇွန်လ16ရက်နေ့တို့တွင်လည်းအဆိုပါအကျန်းဖက်စစ်တပ်ကစိုက်ထုံမြို့နယ်ရှိဒေသပြည်သူများနေထိုင်ရာကျေးရွာများကိုလက်နက်ကြီးများဖြင့်ပြစ်ခတ်ခြင်းကြောင့်ကိုတန်းထွန်းနှင့် ကိုဟိန်းတို့၏လူနေအိမ်များထိခိုက်ပျက်စီးခဲ့ပြီးဇွန်လ14ရက်နေ့တွင်လည်းလက်နက်ကြီးစင်၅လုံးဝင်းကျင်ခန့်ပစ်ခတ်ခဲ့သည့်ကြောင်းသိရသည်အကျန်းဖက်စစ်တပ်အာဏာသိမ်းကာလမှစတင်၍နေ့စဉ်ကြိုက်ထုံမြို့နယ်ရှိကျေးရွာများကိုလက်နက်ကြီးများဖြင့်ရည်ရွယ်ချက်ရှိရှိပစ်ခတ်မှုကြောင့်ဒေသပြည်သူများသည်နေအိမ်ဆုံးခွာထွက်ပြေးတိမ်းရှောင်နေရပြီးစစ်ဘေးရှောင်လူဦးရေတထောင်ကျော်ကျောင်းမျိုးပ
ရီလ28ရက်နေ့မနက်ပိုင်းမှာရိတ်သိမ်းမှုတွေလုပ်ခဲ့တယ်လို့တော်လန်ရေးတပ်ဖွဲ့တွေစီကသိရပါတယ်။တော်လန်နှစ်ကျော်ကြာမြင့်လာပြီးဖြစ်တာကြောင့်တော်လန်ရေးတပ်ဖွဲ့တွေအတွက်လိုအပ်နေတဲ့ယာတီတီးနှံတွေကိုရိတ်သိမ်းပြီးအစ်စ်ပြန်လဲစိုက်ပျိုးဖို့လှုံ့ဆော်နေကြောင်းသိရပါတယ်။တော်လန်ရေးကာလအထိရှိလာနေပြီးတိုက်ပွဲဝင်နေတဲ့